ပရိသတ်များအားလုံးကိုအော်ပရာကိုစတိုရီယာနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှတင်ဆက်ပေးမယ့်ပရာဇလန်လီယာရောစာရေးဆရာမင်းစကားရဲ့မိစ္ဆာညာဆိုတဲ့ပရာဇလန်လီပဲဖြစ်ပါတယ်။ကျွန်တော်ကလွန်ခဲ့တဲ့အနှစ် 34ပြောင်းမိပြောရမယ်ဆိုရင်တော့ဟာစက်ကစိုက်မစင်ပုံမစင်ကွာနာမည်ဆိုရင်လေငါ့ကိုကြိုးပြီးတော့အချောင်းကျလိုက်ရောပေါ့ငါပူတော့လာကြမှာပေါ့ထွေးမောင်ကခြံထဲဝင်လာပါတယ်ကျွန်တော်ကိုလမ်းမြင်လိုက်တာနဲ့ပြာရခက်သွားခါပြေးလာကြပါတယ်ပကုန်းထမအဝတ်စားအိတ်ကိုလှမ်းယူလိုက်ပါတယ်အဲ့ဒီနောက်အင်းဘောခေါ်သွားခဲ့ပါတယ်အဲ့ဒီညာထွေးမောင်ကိုယ်တိုင်ရှာခဲနဲ့မှာပြက်ခတ်ခဲ့တဲ့ တော့ဝတ်တာဟင်းနဲ့ဝန်တွင်းကလေးစားကြောင့်စနိုက်ကျော်တို့နဲ့ထမင်းမြင်မြင်စားခဲ့ရတယ်။ထွေးမောင်ရဲ့ညီမနှင်းနှင်းရလည်းအင်းချက်ကောင်းသူတယောက်ဖြစ်ပါတယ်။ဘယ်နဲ့လဲဆက်ကငါညီမနှင်းနှင်းရဲ့လက်ရောင်မင်းစားလိုက်ရတော့ရှာလေတော်ရီမဟုတ်လား။အေးကွာနှင်းနှင်းကတော်တော်လေးကိုဟင်းချက်ကောင်းတာပဲ။ကျွန်တော်တော့ဆန်နှလုံးချက်လောက်ကိုဗိုက်သေးရောက်သွားသလားမပြောတတ်ဘူး။ကိုစက်ကထမင်းစားမြင်နေ
်မှာဒါပေမဲ့တငယ်ချင်းရှိမှမို့ဣန္ဒြေတိတ်ခါကိုထိမ့်သိမ့်လိုက်ရတယ်။နင်းနေကလည်းကျွန်တော်ကိုလူအလစ်မှာခိုးခိုးပြီးတော့ကြည့်တတ်ပါတယ်။ထွေးမောင်တို့မောင်နှမရဲ့မိဘတွေကတော့ရွာမှာအနေနဲ့ပါတယ်။တောင်ရတဲမှာအနေများပြီးရိုးမတောင်ချေနဲ့မနီးမဝေးမှာတည်ရှိနေတဲ့ရွာကလေးဖြစ်လို့ညနေဘက်ကိုရောက်လာကလေးကအအေးတက်ကလည်းပူလာခဲ့တယ်။တရရင်နဲ့တက်လာခဲ့တယ်။ညဘက်မှာတော့အိမ်အပြင်ဘက်မှာမနေနိုင်ကြပဲအိမ်ထဲမှာသာနေကြတယ်။မီးလင်းပိုကြီးထဲမှာမီးရှိန်အားကောင်းနေလို့အပူတက်ကိုလုံလောက်စွာရှာနေပါတယ်။ကျွန်တော်ကတည်ရတရက်ကိုရှောင်ထားတာကြောင့်ထွေးမောင်ကမတိုက်ရဲပါဘူး။သူလည်းကျွန်တော်နဲ့နင်းနင်းရှေ့မောင်မှမတောက်ပါ။နင်းနင်းကအိမ်ရဲအစိုးကြီးဝင်သွားခဲ့ပါတယ်။မနေ့ဖက်ကျွန်တော်တို့တောလေထွက်မဲ့အတွက်မနေ့ဆော့ဆော့ထပြီးတော့ချက်ပြုတ်ပြေးရအောင်မှဖြစ်ပါရဲ့ကျွန်တော်တို့နှစ်ယောက်လည်းစကားကောင်းနေလေကြာရာအတော်လေးကိုညနေမှအိပ်ဖြစ်ခဲ့ပါရဲ့မနေ့၄နာရီမှအိပ်ရမှထားကြတယ်ရွာဦးကျောင်းမှအုံမောင်းခောက်တဲ့ကျောင်းဖြစ်ပါရဲ့ထွေးမောင်ကဘယ်စင်ကလေးကနိုးနေလဲမပြောတတ်ပါဘူးကျွန်တော်ကိုမနှိုးဘဲထားသွားတယ်ကျွန်တော်ခီးပန်းလာလို့တက်ညာဟန်နဲ့တူပါရဲ့ဒါပေမဲ့ကျွန်တော်ကလည်းနေမြအောင်အေးတက်သူမဟုတ်ပါဘူးနင်းနေရလေမိဖို့ကန်းထဲမှာချက်ပြုတ်နေတယ်အေးတက်ကတော့မိုးလေးမိုင်းတဲ့အထိတော်တော်လေးကိုအေးနေတော့ကျွန်တော်မှာပါလာတဲ့အနှွေးတွေနဲ့မလုံလောက်လို့မွေးဖို့ဆောင်ကြီးတစ်ထည်ဝင်ဝတ်ထားရတယ်ကျွန်တော်မျက်နှာတက်ဖို့နင်းနေရရင်နှွေးနဲ့ဆက်ပေးတယ်နင်းနေရငပြောပန်းနဲ့ထမင်းထုတ်ပေးတယ်ဒါကြောင့်ဝီလီဝီလေးအချိန်မှပဲသုံးယောက်သားအိမ်မှာထွက်ခဲ့ကြတယ်အပြင်ကိုရောက်ပြီးတနင်္လာနေ့လောက်ထက်ရှောင်းမှယာကင်းတွေကိုရောက်လာခဲ့ပါတယ်။မိုးလေလင်းနေပြီ။ယာတဲ့အိမ်မှာတော့ထွေးမောင်နဲ့နှင်းနှင်းတို့ရဲ့မိဘနှစ်ပါးနဲ့အတူလူငယ်နှစ်ယောက်ကိုတွေ့လိုက်ကြတယ်။ထွေးမောင်ကမိဘနှစ်ပါးနဲ့ရောလူငယ်နှစ်ဦးနဲ့ပါမိတ်ဆက်ပေးတယ်။အဖေ၊ तू ကကျွန်တော်တငယ်ချင်းဆက်ကပါ။အလောက်ကခွင့်ယူပြီးတော့လာလေတာ။ကျွန်တော်တို့ဒီမနေ့တောလေထွက်မလို့။ဟေး၊မနေ့ကပဲရောက်တဲ့ဒီမနေ့တောလေထွက်ကြတော့မလားခကြီးကတန်းလာတာတရက်လောက်နားပါအောင်လားရပါတယ်ဦးကျွန်တော်ညအေးအေးဝါးခဲ့လို့အားပြစ်နေပါပဲမင်းတို့လူငယ်တွေကစိတ်ဆန္ဒတိတ်ကြီးတာပဲကဲနှပြင်းနဲ့ဖိုးမောင်တို့ကသူတို့နဲ့လိုက်သွားကြပါလားအဖော်ရတာပေါ့ကွယ်ဟုတ်ကဲ့ဧည့်သည်အတွက်လူအလို့လိုက်သွားမယ်ထိုသူနှစ်ယောက်ကလည်းရာခင်းနဲ့ဝင်ပြီးတော့စားတောက်ကြတဲ့တောဝက်တွေကိုညဆောင်အိတ်ပြီးတော့ဖြစ်ကကြသူများဖြစ်ပါရင်ဒါပေမဲ့သူတို့ဆောင်အိတ်တဲ့ညမှာတော်ဝက်ကမလာကြကျွန်တော်အကဲခတ်မိတာကတော့ငပြင်းနဲ့ဖိုးမောင်တို့ကဒုံဆောင်မတွက်လက်ပြီးဖြက်လက်ကြတယ်ထွေးမောင်နဲ့လေဆွေရိတ်မျိုးရည်မကင်းဘူးလို့သိရပါတယ်ရှားထဲမှာကောင်းကြီးငချိတ်ပေါင်းနဲ့ဆက်သားကြက်တိုက်ကြုံရင်းနှီးလို့နဲ့အဝအစာပြေစားတော့ခဲ့ပြီးကြပြီးနောက်လေးယောက်သာထွက်လာခဲ့ကြတယ်ဒူးလေးကိုစီနဲ့ဖြစ်ကြပါတယ်ကြည်တော့အတီးတီးမှမြားတံတွေရလဲအပြည့်ရှိကြတယ်။တောလိုက်အတွေ့အကြုံရှိကြသူများပင်ဖြစ်ပါတယ်။တောထဲမှာမှုဝဲဖို့တောရက်သုံးပလင်းကိုလေ
ဖုံးမောင်နဲ့ငပြည့်တော့လူကြီးတွေမသိကြစေဖို့ဝက်ပြီးတော့ယူလာခဲ့ကြသေးတယ်။သူတို့နေထိုင်ရာပတ်ဝန်းကျင်နဲ့တဘာဝအရာအေးတက်ကိုကာကွယ်ဖို့ရာမကာမှီဝဲမှအဆင်ပြေမယ်။အရက်ကြိုက်တတ်တဲ့သူများကိုလည်းကျွန်တော်မဝေးဖန်လိုပါဘူး။ထွေးမောင်တို့နေထိုင်ရာတောင်ညိုရွာကလေးဟာပဲခူးတိုင်းထဲမှာတည်ရှိပါရဲ့။ရိုးမတောင်ကြီးကိုမော့ပြီးကြည့်လိုက်အောင်တောင်ကြီးနဲ့လုံစောမှနီးကပ်လာပါရဲ့။ဒေါ်စီရင်ကြီးတွေကြားရဲကြီးတွေမကြာခဏရွာဘက်ကိုလာတက်ကြတာကြောင့်တတိထားပြီးနေကြရတယ်။ရွာစီကိုအင်ချန်စီယိုးကြီးတွေကိုမြေမခိုင်ခဲ့စွာတာရန်ထားကြရတယ်။အထူးသဖြင့်တောဝက်တွေမြောင်များကရှာကင်းနဲ့ဝင်ရောက်ပြီးတော့နှောက်ရှက်တက်ကြပါတယ်။တောဝက်တွေဟာတီးနံတွေကိုဖျက်ဆီးစားတောက်ကြပါတယ်။မြောက်တွေကတော့ကြံပြားမှုများကိုကိုယ်တိုင်လဲစားတောက်ကြတယ်။မိမိတို့မိဘဇနီးသားသမီးဆွေမျိုးတွေအတွက်လည်းတေဆောင်သွားတက်ကြသေးတယ်။ဒါကြောင့်ရွာသူရွာသားတွေဟာညချိန်မှာတော့အဲ့ဒီတရဝါတွေကိုရှာကင်းထဲမှာဆောင်ကချောင်းမြောင်းပြစ်ခဲ့ကြပါတယ်။ထောင်ချောက်တွေဆင်ပြီးတော့လည်းဖမ်းကြပါတယ်။တော်ရဲဝင်စားပြုတဲ့အချိန်မှာမိုးလင်းလာခဲ့ပြီဖြစ်ပါတယ်။ကျွန်ုပ်ဟာသူတို့နဲ့အတူခြေလန်းညီညီနဲ့ရှင်ပြီးလိုက်လာနိုင်တဲ့အတွက်အံ့အားတက်နေခဲ့ကြပါတယ်။ကျွန်ုပ်ကလမ်းလျှောက်ခြင်း၊တောင်တက်ခြင်း၊ခရီးကျန်းတွေကိုသွားလာရခြင်း၊စားတဲ့အလုပ်တွေကိုဝါသနာကြီးရတာငယ်စဉ်ကတည်းကဖြစ်ပါတယ်။အလေးချင်းကလည်းရှိနေခဲ့တယ်။ငါတို့တာလီရိုးပေါက်ကိုသွားကြမယ်။အဲဒီမှာခြေကတော်တော်ပေါ်တယ်။သူတို့ကြိုက်ကြတဲ့ဈေးဖြူသေးတွေကလည်းရှိနေကြတာကိုထွေးမောင်တာလီရိုးပေါက်ကိုသွားလို့ဖြစ်ပါမလားကွာ။ဘာဖြစ်လို့လဲကွာငပြည့်။ဟိုညောင်ချက်ညောင်ချင်းနဲ့နီးလို့ဟာကွာသူ့ဘာသာသူနီးနီးပေါ့။ဒါပေမဲ့ငါတို့ကတာလီရိုးပေါက်ကိုပဲသွားကြမှာပဲဟာ။အေးပါကွာညောင်ချက်ညောင်ချင်းဘက်ကိုကျုံပြီးရောက်မသွားရင်ပြီးတာပဲ။ငပြည့်ရမင်းနဲ့ဖြစ်မှဖြစ်ရလေ။ကျွန်တော်ကသူတို့ပြောဆိုနေကြတဲ့စကားတွေကညောင်ကျက်မြောင်ကြီးဆိုတဲ့အမည်ကိုကောင်းစွာမှတ်သားထားလိုက်တယ်။ထွေးမောင်ငပြည့်ဟန့်လိုက်ရမှကျွန်တော်မသိစေချင်တဲ့သဘောလေးပါပါတယ်။ညောင်ကျက်မြောင်ကြီးကငပြည့်မသွားဘဲတားဆီးရလာအောင်ဘလို့ဆိုးကျိုးများရှိနေကြလို့လဲ။သူတို့တောင်ယောက်ကဒူးလေးကိုစီဓာတ်ကိုစီပါလာကြပေမဲ့ထွေးမောင်ကကျွန်တော်ကိုဒက်ရှေတလက်ကိုသာပေးထားတယ်။ဘလို့ပဲဖြစ်ပါစေတော်ရဲတောင်းနေမှာလက်ထဲမှာဒီလောက်ကင်ထားရဆိုရင်အားရှိလာပြီကျွန်ုပ်ကတက်လွန်ကောင်းရှာသူပြပြတော်ရဲကိုသုံးဖာလုံးခန့်တောက်ရှောက်ဝင်လာခဲ့ပြီမဲ့မောပန်းကျွန်တော်မရှိခဲ့ပါဘူးတနည်းအောင်ရောက်တဲ့အခါမှာတော့ရှေ့ဆုံးမှာသွားနေထွေးမောင်ကလက်ကိုထောင်ပြလိုက်တယ်အကြောင်းထူးနေပြီကျွန်ုပ်တို့လည်းကိုရှိန်တက်လိုက်ကြတယ်ရှေ့မှာတာလီရိုးပေါက်ပဲခြေတန်လူတန်မထွက်နဲ့တတိထားကြထွေးမောင်ကလေတန်းနဲ့တတိပေးလိုက်တယ်ကျွန်ုပ်ကတာလီရိုးပေါင်းဆိုတဲ့နေရာကိုလှမ်းပြီးတော့ကြည့်လိုက်မိတယ်ကျွန်ုပ်တို့ရက်နေကြတဲ့နေရာမှာပီတရာလောက်သာကွာဝေးရယ်အနေပိုင်းနေရာမှာတည်ရှိပါတယ်၎င်းနေရာမှာတော့ပို့ပြီးတော့ထူထပ်တယ်တပင်ကြီးတွေတပင်နဲ့တပင်ပို့ပြီးတော့နီးကပ်စွာပေါက်နေကြတဲ့နေရာထွေးမောင်ကအရေးအခြေကိုခဏစောင့်ပြီးကြည့်ပါတယ်အဲ့နောက်လက်ဖန်ပြကကုန်းဆောင်လေးအတိုင်းအောက်ကိုဆင်းသွားခဲ့ပါတယ်။ကျွန်တော်တို့လည်းလိုက်ပြီးဆင်းသွားခဲ့ကြတယ်။အောက်ကိုရောက်တဲ့အခါပို့ပြီးတော့အေးကနေစိတ်ကနေအတွေ့ကိုခန်းစားလိုက်ရတယ်။ခရီးတောက်လျှောက်နှင်းခဲ့ရလို့ခန္ဓာကိုယ်ရင်းမှာအပူချက်ကရနေလို့တော်ပါသေးတယ်။ဒါလီရိုးပေါက်ထဲကိုဝင်ရောက်လာခဲ့ကြတယ်။ဒီနေရာဟာချောင်းတွယ်လေးတစ်ခုမတိမတာစီစဉ်လျက်ရှိတာကိုအံ့အသင့်ပေါ်ရမြင်တွေ့လိုက်ကြတယ်။စမ်းကြောင်းတော့မဟုတ်ပါဘူးချောင်းလက်တက်တစ်ခုဖြစ်ပါတယ်အတော်ခက်လက်လက်မှာတော့မဲမဲတရံတချို့ဟာလှူရှားလျက်ရှိကြပါတယ်တရတချို့ရေစင်းတောက်နေကြခြင်းပဲဓာအပြင်ကန်းဟာနုံးတင်က၆သွေးအခါစားပွင့်လေးများဖြစ်ပေါ်လာပါတယ်တရအချို့ဟာစားပွင့်လေးတွေရှက်နေကြတယ်ဒီနေရာကတော်ရီတလိပ်ဆန်များအတွက်ရေတောက်ဆေးရနေရစားရက်ရနေရပဲဖြစ်ပါတယ်၃ရက်စလုံးဒူးလေးညို့မှမြောက်တင်ထားလိုက်ကြပြီးရှေ့ကိုတွားသွားကြတယ်။ကျွန်တော်ကလေခြေတန်လုံးလုံးနဲ့လက်မလေးဓာတ်ကိုတစ်ဖက်ကကင်ကတွားသွားပါတယ်။သူတို့သုံးယောက်ကကျွန်ုပ်ထက်ပိုပြီးတော့တွားနိုင်ကြတယ်။သုံးယောက်စလုံးတစ်ပင်အနီးမှာကပ်လိုက်ကြတယ်။
Majami, duly pitanyaga, Sadaluluin, topolagetare. Dayenagaha, Shizama, Duga, Bilibi, Jadogirao, Janugam, Yendulayare. Tajao, Kalalamani, Nidetanoa, Tunio, Pidogere. Taye the lawn, Takawa, Mapia, Kami, Trapi, Dogere. Takawa, Yada sentiment, Dobby. Janetagaro, Yana sentiment, Tavare. Pipoaro, Dongong si Dambi, she down Nizama, Nagawa shabby shenny the Lushiwari. Tata, Takawa a town to Kukuta, Tubby Dogge Shama, Shilia Shinny to you, Yada, soup yon be your windwalkers in Pipari. Yada's in a tea door a gawa, Primo delighted a gong Pipari. Dongong Nangwa, Takawaro, Gangong Ludori. Gabine Puma delighta, Takang new lamentari. Mahobu Prima. อะม่างาถั่วปี้ตัวได้อกาวตีๆจ๊ะๆเฉยมิดาเปลี่ยนเลยเปลี่ยนเลยอกาวถั่วปี้ตูมีหน้าอกาวอ่ะชื่ออตูมางาปี้เอเมียงาเปลี่ยนไล่ได้อกาวลาที่ดาเว้เฮาเต็มพอลางาปี้เอเฮาเต้พ่อมาเมียนเปียวตะโลผิดตัวแก่ดาเว้กว่างาปี้อ่ะเตซ้องนี่จ๋าเนี่ยตะเย็นนักกองเยตะกอกโจ้ด้าเนี่ยเผ็ดเมอะลุไม่เต็มไม่เต็มเฉยเนี่ยตะคู่จ้องด้วยลายอ่ะ တရရင်နှကောင်စလုံးကညာနဲ့တန်းလနဲ့နေရာမှရှုပ်တရက်ထားပြီးသွားခဲ့ခြင်းပဲဖြစ်ပါတယ်။ဟာ?တေးဝီထင်းနေတေးရီထားပြီးသွားကြပါလား?တေးချောင်းစောင့်နေကြလားမသိဘူး။လိုက်လိုက်ကြဟင်းမြင်မြန်။ပထမတော့ကြောင်ပြီးတော့ကြည့်နေကြပါသေးတယ်။နောက်မှတတိယတော့ကစူပြုံးပြီးပြေးလိုက်သွားကြတယ်။ကျွန်တော်ကလူငယ်ပြီးပြီးမခံကျန်စိမ့်နဲ့ဓာတ်ကိုဆွဲကတောင်းနေပြီးလိုက်ရတယ်။ တရရင်ကောင်ကကျွန်တော်တို့အရှောင်ပြပြီးပြီးတယ်လို့ပြီးပါတယ်ကျွန်တော်တို့လည်းတရရင်များနဲ့မျက်ခြေမပြတ်လိုက်ကြပါတယ်တပင်ချိုးချာမှာခြုံတွေချာမှာပြီးသွားနေတော့ကောင်းစွာမြင်နေရတယ်တရရီပြေးနေကြသလောက်ပြေးနေပါတယ်တရရီကဒဏ်ရာကြောင့်ဒီထက်ပိုပြီးတော့မပြေးနိုင်ကြပါဘူးကျွန်တော်တို့ကလည်းဒဏ်ရာရထားတဲ့တရရင်များထက်ပိုပြီးတော့ပြေးနိုင်ကြမယ်ဒါပေမဲ့ ကျွန်တော်တို့ကမပြေးနိုင်ကြဘာလို့လဲဆိုတာလေစဉ်းစားလို့မရပါဘူးဒီလိုပြေးရင်လွှဲရင်လူစုကွဲသွားကြတယ်ကျွန်တော်နဲ့ထွေးမှာတပွဲဖြစ်သွားခဲ့ပြီမပြေးနဲ့ဖိုးမောင်တို့ကတပွဲဖြစ်သွားတယ်သူတို့နှစ်ယောက်လေဘေးနေရာရောက်သွားကြမှမသိကြတော့ဘူးကျွန်တော်တို့ကတရေသေးနှစ်ကောင်ခက်လန်းလန်းရှိတောင်ပေါ်ကြီးတစ်ခုနာမှာတွေ့လိုက်ရတယ်လဲကြနေပုံတွေကအစကနဦးကညားတဲ့တင့်ပြီးတော့ လေးစားနေပုံအတိုင်းပဲဖြစ်ပါတယ်အံ့ဩစရာပဲဟိုကောင်တွေလည်းဘယ်ရောက်သွားလဲမသိဘူးမမောနဲ့အနည်းရှိတပင်ကြီးတပင်အောက်မှာခြေပြက်လက်ပြက်ဖြစ်သွားခဲ့ကြတယ်ထွေးမောင်ကတပင်ကျူမှီပြီးလဲနေရာမှာပဝင်းကျုံလေးလာလိုက်တယ်အဲ့နောက်သူ့အမတ်တမဲ့ပြောလိုက်တာကဒါညောင်ချက်ညောင်ကြီးပဲမကြမီတော်ရဲတနေရာမှာထွက်ပေါ်လာတဲ့တဝူးနဲ့အတန်များကိုကြားလိုက်ကြတယ် တယောက်နဲ့တယောက်ချက်ပြီးကခေါ်လိုက်ကြတဲ့အတန်များပင်ဖြစ်ပါတယ်။တော်ရဲမှာလူချင်းကွဲနေကြပြီမဲ့လုပ်ငန်းကိုပြန်လာကြရင်လကောက်လူနာမည်မခေါ်ကြပါဘူး။ဒီလိုအချက်ပေးပြီးတော့ခေါ်ကြရတယ်။အယူအဆရကျက်တွေရအယောင်ဆောင်ပြီးတော့ခေါ်ကြမှာစိုးတာကြမယ်။ဒီလိုလူနာမည်ခေါ်တာကိုကျက်တွေရမှတ်သားထားပြီးလိုက်ခေါ်ခဲ့ရင်တေဆုံးတက်တယ်လို့ပြောကြပါတယ်။ဟိုကောင်တွေများလားမသိဘူး။ ထွေးမောင်ကပြန်ပြီးတော့အတန်ပြုတ်လိုက်ပါတယ်ထိုကတဝူးနဲ့အထက်မှလည်းအတန်ပြန်ပေးပါတယ်ဒီလိုတလဲစီအတန်ပြုတ်ရင်လည်းနီးကပ်လာခဲ့ကြတယ်တခဏအကြာမှာတော့လူနှစ်ယောက်ကတောချုံတစ်ခုထဲမှာဘွားကနေစုပေါ်လာခဲ့ကြတယ်ဟုတ်တယ်ကွာသူတို့နှစ်ယောက်ပဲဖိုးမောင်နဲ့ငပြီးတော့လည်းသူတို့ကိုတွေ့သွားခဲ့ကြတယ်ဝမ်းသာအားရဖြစ်သွားကြဟန်တူပါတယ်ခြေတံတဖုံးဖုံးနဲ့ပြေးလာခဲ့ကြတယ်
ตัวเราเนี่ยก็ว่าที่มาเลี้ยงในใจเราเ
တော်တော်ဒုက္ခပေးစားတဲ့ကောင်တွေကဲငါတို့ဒီနေရာသွားကြရအောင်ဖိုးမောင်ကဒရဲ့နှကောင်ရဲ့တကောက်ကျုံးမြောင်လှီးဖြတ်လိုက်တယ်အဲ့နောက်ခြေဘက်မြောင်ပိုးပြီးတော့ချိန်အောင်လိုက်တယ်ငပြင်းနဲ့ဖိုးမောင်တို့ကဒရဲ့တီးတယောက်တကောင်စီထမ်းလိုက်ကြတယ်အဲ့မှာတော့ထိုနေရာမှထွက်လာခဲ့ကြတယ်ဟိတ်ကောင်တွေငါတို့ထွက်လာခဲ့တာကြာပြီမြောင်ချက်မြောင်ကြီးတွေကမထွက်နိုင်ကြသေးပါလားကွာဟင်ငါဒီမှာတောင်ပင်ထဲပင်စီအမှတ်သားလှုပ်ထားတာထွေးမောင်ဒီအပင်စီရဲ့အနောက်မြောက်ဘက်နားမှာကတစ်ပင်ချင်းရှိရယ်အဲ့ဒီတစ်ပင်စီရဲ့ဘေးနားကလမ်းကတက်ခုတ်သမားတွေတွားနေကြတဲ့လမ်းပဲအခုကတစ်ပင်ချီကိုဒီကနေလှမ်းကြည့်တာမတွေ့ရအောင်ဟာမဟုတ်သေးပါဘူးငပြည့်ရငါလေဟောဒီတောင်ပင်ထဲပင်စီကိုပဲအမှတ်သားလှုပ်ထားပဲကွာမလမ်းမကမ်းမှာတာလီရိုးပေါက်ကနေဒီဆင်းလာတဲ့ချောင်းပေါက်ကလေးရှိရယ်အခုအဲ့ဒီချောင်းပေါက်ကလေးကိုလည်းရှာမတွေ့ဘူးကွာဒါဆိုမင်းတို့တွေပြောနေကြတဲ့တောင်ပိန်းနေချင်းနဲ့ချောင်းပေါက်လေးကဘဲရောက်သွားတယ်ငါတို့တော့တောင်မပိနေတူတယ်ဟဲ့ကောင်ဖိုးမောင်မင်းရှောက်ပြောမနေနဲ့လာဟိုဘက်ကိုသွားကြမယ်ထွေးမောင်ကဟန်တားလိုက်ပြီးဦးဆောင်ထွက်သွားခဲ့လေဟာကျွန်တို့လည်းနောက်မှလိုက်သွားခဲ့ရပါတယ်တော်ရင်အနဲ့ရှောက်ကတာလီရိုးပေါက်ကိုထွက်သွားတဲ့လမ်းကိုရှာတီပဲဖြစ်စေမတွေ့ရပါဘူးကျွန်တော်လည်းသူတို့နောက်ကတကောက်ကလိုက်နေခဲ့တာကြာနေပြီလူလေနောင်းခွေကပင်မနေပြီဖြစ်ပါရဲ့မိုးလေးချုပ်ဆပြုတ်နေပြီတိုးထဲမှာပဲလဲနေကြတယ်တခါမှဒီလိုမဖြစ်ဘူးပါကွာဒီတိုင်းဆိုရင်တော့ဒီညတိုးထဲမှာပဲအိပ်ရတော့မယ်ထင်နေဟဲ့ဆက်ကမင်းလေးပင်မလာပြီကွာမင်းပါလာမှပဲအဆင်မပြေဖြစ်နေတယ်စိတ်မကောင်းပါကွာဘယ်တဲ့နိုင်မှမလဲထွေးမောင်ရငါလေးမင်းတို့အားနာနေရကွာမနာပါနဲ့တကယ်စီငါတို့ကမင်းရောက်လာလို့ပြောနေကြတာကွာကဲကဲကဲအချိန်လေးမရှိတော့ငါတို့တနေရာမှာနားလိုက်ကြရအောင်နားပြီဆိုကြတဲ့ကဒီတစုအတွက်တောထဲမှာစခန်းချဖို့ဆိုတာနားလည်လိုက်မိတယ်ကျွန်တော်ရဲ့စိတ်ထဲမှာတော့ဘာမှမကြောက်ကြမိပါဘူးလူလေးရောက်အတူတူရှိနေမှာတော့ကြောက်စရာလည်းမလိုဘူးလို့ထင်ပါတယ်အတွေ့အကြုံတစ်ခုရလိုက်တဲလို့ပဲယူဆရမလို့ပဲတရေနှကောင်ဖြတ်ကြပါတယ်တက်ကိုင်းထုံနှစ်ချောင်းနဲ့တဆုထိုးကမိခင်ကြတယ်မနီမဝေးမှရှိတဲ့စမ်းအိုင်ကြီးတိုင်မှရှိထိုးကြတယ်မြေအောက်မှဒစိမ့်စိထွက်နေတဲ့စမ်းပေါက်ကြီးကြောင့်စမ်းရည်အိုင်ကြီးဖြစ်ပေါ်နေတဲ့စမ်းရည်အိုင်ကြီးတိုင်ဖြစ်ပါတယ်မနက်မှထဲ့လာတဲ့သမင်းဟင်းတွေကိုမစားဖြစ်ကြတိုးနေပါပဲတရေနှကိုတနေ့လုံးလိုက်နေကြတာကြောင့်မနက်စောင်းလေးမစားပြကြတိုးထဲမှာညာအိပ်ဖြစ်ကြလိမ့်မယ်လို့ဘသူမှမစင်စားခဲ့မိတာဆန်နေတော့မယူလာကြဒါပေမဲ့ထွေးမောင်ကသူစားပြုတ်နေထမင်းတွေကိုရေတန်းတန်းနဲ့ဆေးကြောလိုက်တယ်ဝါကြီးတော်နဲ့ရေပုတ်ပွက်ဆူအောင်တည်ပြီးထမင်းတွေကိုထည့်ကပြန်ချက်ပါတယ်အချိန်အနည်းငယ်လောက်ပဲပေးရပါတယ်မူလထမင်းကောင်းအတိုင်းပြန်ရတယ်ဟင်းသွေးတွေကိုလွှတ်ပြစ်လိုက်ရပါတယ်တရေသားခင်တဲ့ထမင်းကိုမနက်စာရောညနေစာအဖြစ်ပါပေါင်းပြီးတော့စားရပါတယ်။ဒရေသားကနှစ်ကောင်ကတစုထိုးထားတဲ့အတိုင်းစင်ပေါ်မှာဒီအတိုင်းပဲ။မီးပုံကြီးတစ်ပုံနဲ့မနီမဝဲမှာဖိုးထားကြတယ်။ငပြင်းနဲ့ဖိုးမောင်တို့ကကျွန်တော်တို့မျက်ချောင်းမှုရတစ်ခုဖန်တီးပေးကြတယ်။မအိမ်မီကဲဆက်ကငါတို့အေးအေးထန်ခံနိုင်ဖို့အတွက်နည်းနည်းပပတော့လောက်ကြမယ်ကွာ။မင်းလည်းလားစေးပြစ်ဝါဖြစ်ပေါ့။မင်းတို့ပဲလောက်ကြပါငါမလုပ်ချင်ပါဘူး။လာပါကိုဆက်ကရဲ့ဘေးမဖြစ်နိုင်ပါဘူး။ကျွန်တော်တို့နဲ့ခင်ခင်မင်မင်ရင်းရင်းနှီးနှီးပေါ့ဗျာ။ငပြေးနဲ့ဖိုးမောင်တို့ကလည်းမရမကခေါ်ကြပါရဲ့။ကျွန်တော်လည်းမနေသားတော့ဘဲနဲ့ဝိုင်းနဲ့ဝင်ရပါရဲ့။ဒီလိုနဲ့ဒရဲ့သားခင်နဲ့တောက်လိုက်စားလိုက်ပြီးလိုက်နဲ့တဖြည်းဖြည်းညနေပိုင်းရောက်လာခဲ့တယ်။ကဲဆက်ကမင်းအိပ်ပြီးတော့ငါတို့၃ယောက်ကတယောက်တလဲစီကင်းဆောက်ကြမယ်။ညာဦးပိုင်ကအရင်ဆောင်မယ်ညလေပိုင်ကငပြေဒီနောက်ပိုင်းတော့ဖိုးမောင်ပေါ့ကွာဟာငါလေးတလေတောင်းယူမယ်ဒီလိုမလုပ်ပါနဲ့ဆက်ကမင်းကအိပ်ပါကွာငါတို့ရာခဲနဲ့မှဝက်တွေဆောင်ရင်ဒီလိုအလုပ်မျိုးတွေလုပ်နေကြပါဒီတခုလေးပဲကွာငါတို့ပဲတောင်းယူပဲရစေဘလို့ဝင်ပြောပေမဲ့ထွေးမောင်တော့လက်မခံကြဘူးဒါကြောင့်အိယာတဲမှာပဲအသာလှဲလိုက်ရပါတော့တယ်ညလုံးမိတ်ထားပေမဲ့အိပ်မပြောဘူးကောင်းထဲမှာရှိတတီဖြစ်နေတယ်ဟိုးအဝေးစီမှာကြားတော့အမှတ်မတင်ကြားလိုက်ရတယ်မကြခင်မှာတော့
ပင်ပန်းမှုအရှိန်ဆောင်အိပ်ပျော်သွားခဲ့တယ်။တတော်လုံးတိတ်ဆိတ်ငြိမ်သက်နေတယ်။ထွေးမောင်ရဲ့ညောင်ပိုင်းကင်းတောင်ဝင်ကမပြီးဆုံးသေးပါဘူး။အချိန်ကတော့17နာရီကျော်ကျော်။ထွေးမောင်လည်းတရှိူဘေးမှချကတပင်ချိုကြောမိပြီးထိုင်နေလျက်အဖေါ်၃ယောက်ကတော့အိမ်မောကြနေတယ်။မီးပုံတွေကိုထင်းချောင်းများထပ်ပြေးလိုက်တာနဲ့မီးတောင်မီးရှံတွေကတမဟုတ်ချင်းတက်လာခဲ့ကြတယ်။ထွေးမောင်လည်းအချင်းစိတ်ကိုတားဆီးလို့မရနိုင်ဖြစ်လာခဲ့တယ်။ငါဘလို့ဖြစ်ပါလဲ။အရန်အိတ်ချင်တာပဲ။ထွေးမောင်ကသစ်ပင်ကျူမီကအိတ်ပျော်သွားခဲ့တယ်။တောဟာပို့ပြီးတော့တိတ်ဆိတ်သွားတယ်လို့ပဲ။ထိုချိန်မှာ၄ယောက်စလုံးအိမ်မောကြလဲရှိပါတယ်။မကြခင်မှာတော့ခြုံပုတ်ကြီးတွေအကွယ်မှာမဲမဲတရံတချို့ထွက်လာခဲ့ကြတယ်။ငှက်စိုးတကောင်ကသစ်ပင်ကျူတွေပေါ်မှာရှက်တိုက်ကပြန်တန်းသွားခဲ့ကြတယ်။တရွေရွေနဲ့လှမ်းလာခဲ့ကြတဲ့မဲမဲတဒံကြီးတွေဟာအဲ့ဒီအကောင်ကြီးတွေရဲ့ခြေလမ်းများဟာနှီးကွေးလာပါတယ်။လေထဲမှာရွေရှမ်းလာတယ်လို့မျိုးထင်ရပါတယ်။ကျွန်ုပ်ကအိတ်နေပေမဲ့လည်းအိတ်မပြောတယ်လို့ခံစားနေရတယ်။မပြောတစ်ချက်ပြောတစ်ချက်ဖြစ်နေတယ်။မျက်လုံးတွေဖွင့်လို့မရ။အိတ်ရံပြောင်းရင်ဒီလိုခံစားရတယ်။အိတ်မပြောချင်။ဒီလိုမသိစိတ်ကကျွန်ုပ်ရဲ့အုံနောက်ထဲကိုတက်လှမ်းလိုက်တယ်လို့ဖြစ်သွားတယ်။အကြောင်းတစ်ခုခုကြောင့်လှုံ့နှိုးခံလိုက်ရတယ်လို့မျိုးခံစားလိုက်ရတယ်။ဒါကြောင့်လေးပင်ရဲ့မျက်လုံးတွေကိုအနိုင်နိုင်ပင်ဖွင့်လိုက်ရတယ်။ထို့အခါကျွန်ုပ်တွေးလိုက်ရတာကတော့တရွေရွေလှမ်းလာနေကြတဲ့မဲမဲတဒံများပင်ဖြစ်ပါတယ်။အဲဒီတဒံတွေကမြင်မာရဲ့အရက်တွေရှိနေကြပြီးကိုလုံးကိုရေတွေကလည်းကြီးမားတုတ်ခိုင်ကြတဲ့ထူထဲတဲ့အမွေးအမြင်များလည်းမျက်နှာကအစတကူလုံးဖုံးလွှမ်းနေကြတယ်။လူဝင်တော်၎င်းဝဝင်တော်၎င်းတလောက်မြင်မာတဲ့အရှက်မျိုးမရှိကြပါဘူးထို့စဉ်မီးပုံထဲမှာမီးတောင်မီးရှင်တွေကဟောင်းနေဆိုတက်လာခဲ့ကြတယ်ပူတောက်ပသွားတဲ့အလင်းအောင်ကြောင့်အဲ့ဒီအကောင်ရဲ့မျက်နှာတွေကိုထေရှားစွာမြင်လိုက်ရတယ်မျက်နှာကြီးတွေကပြည့်ပြည့်ဗစက်ကြီးတွေကလည်းထေးထားလိုက်ကြတာကအစွေလေးကြောင့်ဖွဖွေးထနေကြတဲ့အပြားများပဲကောက်နေကြသေးတယ်တွားကြီးတွေကလည်းချုံမြင့်နေရပစက်ကိုလေဖွင့်ကြီးပိတ်ချင်နေရှိနေကြပါရဲ့မိရောက်အောင်ပါပဲလေကြီးမားတဲ့မျက်လုံးပြူးကြီးတွေကဝင်းဝင်းတောက်နေကြတယ်အဲ့ဒီတရဝါကြီးတွေဟာတလိမ့်ဆန်များဆိုပြီးလည်းမပြောနိုင်ဘာအကောင်ကြီးတွေလို့လဲခွဲခြားမသိနိုင်ပါဘူးလူလားနန္ဒဘဝလားလူဆိုရင်လေဒလပုံပြက်ပန်းပြက်ကြောက်စရာတဒံကြီးတွေမရှိနိုင်ကျွန်တော်တွေးရင်တွေးရင်နဲ့ကြောချမ်းသွားပါတယ်ထိုတရဝါကြီးတွေဟာတရွေ့ရွေ့သာလမ်းလျှောက်လာပြီမဲ့လမ်းလျှောက်လာကြတယ်လို့မထင်ပါဘူးလေထဲမှာလွင့်လာကြတယ်လို့ထင်မိပါတယ်ထိုအကောင်ကြီးတွေကမီးပုံပတ်ဝိုင်းပြီးရောက်လာခဲ့ကြတယ်ထိုအခါကျမှတဲတဲကွကွမြင်ရတဲ့အခါစုစုပေါင်း9ခေါင်ရှိတယ်တရက်ကနှစ်ကတွေ့သွားကြပြီတိုင်ပင်ထားကြတယ်လို့ပဲဝိုင်းထိုင်လိုက်ကြပြီပလင်းထဲမှာအရက်တွေကိုဝစက်ခွက်များနဲ့ထည့်လိုက်တအုပ်စီမောလိုက်ကြတရေကင်တော့ဖယ်စားလိုက်ကြနဲ့အံ့အားသင့်စရာပဲကောင်းလာတယ်။ဒါပေမဲ့အဲ့ဒီတဒဝါတွေကိုကျွန်တော်ချိန်ပြီးတော့ကြောက်လာမိပြန်ပါတယ်။နေရမှထွက်ပြေးခြင်းစိတ်များပင်ဖြစ်ပေါ်လာခဲ့တယ်။ဒါကြောင့်နေရကနေတပြေးပြေးထကဓာတ်ကိုကောက်ကန်လိုက်တယ်။ထိုင်လဲကပင်လေထွေးမောင်လှုံ့နှိုးလိုက်ပါတယ်။ထွေးမောင်လည်းစက္ကနေဆိုနိုးလာခဲ့တယ်။ကျွန်တော်ကထိုးတဒဝါတွေစီကိုလက်ညှိုးထိုးပြလိုက်တယ်။ထွေးမောင်လည်းမျက်လုံးပြူးသွားတယ်။သူ့ရှေ့မှာအိပ်ပျော်နေကြတဲ့မပြင်းနဲ့ဖိုးမောင်တို့ကထိုင်နေလျက်ကခြေထောက်နဲ့ကန်ပြီးနှိုးလိုက်တယ်။နှစ်ယောက်စလုံးနိုးလာခဲ့ကြတယ်။ထွေးမောင်ကတော့အတံမထွက်စေဖို့လက်ဟန်ချေရနဲ့တတိပေးလိုက်တယ်။အဲဒီနောက်တရဝါရီစီကိုလက်ညှိုးထိုးပြလိုက်တယ်။နှစ်ယောက်စလုံးလည်းမြင်သွားကြပြီးငုတ်တုတ်ထထိုင်လိုက်ကြတယ်။အဲဒီတရဝါကြီးတွေဟာတရေသားကိုလောဘတကြီးနဲ့စားတော့နေကြတယ်။တအူးလက်မတအူးလူကစားကြတယ်။တရေကိုလေသူတက်ငါဦးလူရက်ကစားတော့ကြတယ်မျက်စိအောင်မှာပဲတရေကနှစ်ကရောတရေတွေကမှတက်တက်ပြောင်းသွားခဲ့တယ်ဟာဘလူကောင်ကြီးတွေလဲငါတို့အတွက်ချန်ထားခဲ့တဲ့စားစရာတောက်စရာတွေကိုအကုန်စားပြလိုက်ကြပြီငပြည့်ကမချင်မနှက်နဲ့ပြောလိုက်တယ်အတန်ထွက်သွားလို့အဲ့ဒီတရဝါကြီးတွေကကျွန်တော်တို့ဘက်ကိုအယုံဆိုင်လာခဲ့ကြတယ်မီးပုံမှာမီးတောက်ကြီးကလည်းအလိုလိုထပြီးတောက်လာခဲ့လျာအဲ့ဒီတရဝါကြီးတွေရဲ့ရုပ်စင်းအင်ကာရီကို
ปุ้ยรู้เทศาสอนยังไรใช่แต่เสียเปลี่ยนสิริมหาเวแต่สาวนี่มาตีรู้ยัดตั้งยามยานในใจเลยยังลงจีรยาเลยอับจูดานี่มีสิ่งแก่ยามประมาณใช้ยืดตั้งในใจจะกล่าวว่าจะโน้ตบักกุลนิยูทุลายเลยอ่ะฮะที่กังจีรยาตัวสาวจะกังว่ารู้งารู้บักกุลเล่นอะไรเจ้าเสียจีรีบาละแต่ที่ท้าใจงารู้เช่นชาจารมัย เจ้าแต่ตัวพ่อมองกะถ้ากูจะเจ็บปังสู้กันท้าเลยไปไอ้ที่แต่ดาวจีรีฮะนี่ยามาท้าลากันใจแล้วก็ยาชิกายานี่จะโน้ตดูสิวลินยานี่ห้องเนี่ยเปลี่ยนเวลากันใจแล้วคงจะไปให้งารุปลุล้อจำเลยไก่ที่ได้โน้ตอติมาแค่ไหนมุกว่าที่มองกะแต่ชิวกายกาเปลี่ยนตัวไปตัวเรื่องกูดีเย็นใส่ด้วยจ้าไปตัวเอเชียนอู่อ่างท่านี่ตาไปท้าเลยไป ทวิเมจะโน้มยืนด้วยลายยาเลต้าแต่ถ้าว่าจิ๋วที่ตัวแกวิเมเพียงคงทวดลาตลาตุกูบอกทอดทอดตัวตลามาเปลี่ยวจะเบาน่าจะสอออนไลน์แต่งเลยไม่จ้าเบาชมยืนเลตเตชิจิมยานีทวิเมาก็จะไม่เอาจะใช้มีช่างได้ไหนหลายใบจะโน้เลยมันนี่ตาเราไปเนี่ยภาษาจีเพียกะแต่ยืนดมยามยานีเวลาเลยแต่ถ้าว่าจิ๋วเก่าท่านเนี่ยจีบีไปชาเทไรเด้ด่า เนี่ยมาเรื่องกางเสียเลยไม่ได้ยาวที่มีตัวเกเรฉันเอาเถอะเตรียมจะโดนนั่นแหละคือเรื่องตัวเกเรหลุดเทนไรไปทวิเมตระวาจีเสียนาจีสอนอ่อนแต่นุยาเลยทับออกมาลากให้เบาแต่เชิดเทตามากาเวสักกะสักกะไปใช้ไรเดะถ้าเพียงคงมีรถเท่าไหร่ตีเราเด็ดแต่ยามยุบเพียบไปเมถ้าจะกลับมาหนาเขะไอ้อาเตเสียก็มาเลยตระวาจีฮะนั่นเป็นเพื่อนจะโนกุลให้เพื่อนมาเลย ฉันก็อ่านเรื่องจากในช่องเธอตัวเกเรแต่ละวันที่กูมาอ่านมวยมีนี่ก็ฉันก็ยังกูที่ก็สู้ตัวเกเรได้ไอ้เช้าเนี้ยประมาณสู้ตัวเกเรแล้วพี่เนี่ยพูดมาหนัวเลยไอ้ที่แต่ละวันที่เรื่องมีอยู่มาแค่จ้าเวเนี่ยปาลาร์เรเชเร่แต่ฉันรู้เนี่ยใจใครจ้าเอ้แล้วพี่เอเชเรียไอ้กางเจี๊ยเชียนแบกก็คงมีตัวเกเรทำไมเชเรียกูเร็วจูบีโร่เวนตัวเกเร พ่อมาทูเทลัยเดตตาเลยกูเรียกทูพ่อเวนตัวไปเจ้าบ้ากะจะอุปยันจวนหลายเทท่าเจนแค่ตัวเกะทำไมเลี้ยวทูมีตัวเดลูกแค่ซาลายาโลแต่ละวันที่เราน่าจะมุ่งเวทนาวแค่ซาลายาให้มันจู่เอาอากางจีริยาชูมีเดลเตจิมยานีจะโน้ตลูซูไล่ไปรอแพนิจารีตุลเลเทอยอดตัวเกะเนาะวันไปกูทูพ่อไปรออูอัตเตอรีแต่เบียวลงทั่วจ้าหลายเทแสงอาจามลามติวาว ทุกคนสงสัยพี่จำลำมาตีเบาวิ่งเอามาเมียนี่อะไรตัวใหญ่เนี่ยน่ะพี่เพียงจิมยาเว้นเว้นเต่าเต็มยังลงจิมยาไม่จีจันอ่ะเชื่อมาใส่หรอเจ้าหน้าลามีบาร์เลยพลูเป็นใจใครไปไม่ยาวเชี่ยงลับแบนจ้าไปอ้างกงตัวแกเองที่นู่นยังมีเพียงเชียวแค่อารมณ์เองฉันนู่นรู้ไปเลี้ยวสโลแค่สานิสหันตัวไปน่าจะเชื่อการอ่ะไอ้ที่ตัววาจีรุยา ลงสามารถนั่งสบีสู้ว่าเรื่องปูนั่งจีเรทับปูนี่จะเจ๊เมย์ไอ้ที่ตัววาจีเรียกูแต่ส่งที่ยังต้องพิสิกะแต่เจ้าเจ้าเนี่ยที่มันตัวเกจ่ายทัวร์ก้าในโจโตโอเดนเซียทับปูลากเกจ่ายไอ้อากงจีเรียทูเทเรอมวยอมยินเรียอากงงูเรียทับปูลากเรียไอ้น่ะห้องนี้สูงมีจังเมียพี่ปูลากเรียแต่ระวังงานของสโลมีสวยหลังตัวจ้าวารอเรน่าเจนต่อโอเคนี่จ้าแต่เมีย จะโดนลงสุญญ์ตัวเกจ่ายมีเจ้าเนี่ยลองจวนแค่นี้อะไรแต่ระวังจีรุยขณะกูจีรุยตุ้งเลี้ยเลี้ยชีวาเลยแล้วนับพักกูเลยมีอย่างนี้จ้ากันอาศัยผู้เพื่อนเนี่ยภาษาจีรุยปูบีโร่ปีอาเลี้ยชินิจ่ายยังลงจีรุยเลยปูบีโร่ปิวลาจ่ายเลยลูกที่นี่ยาวาเลยวิธีการแค่สานี่อะไรเจ้าเสียอากงจีรุยจะโน้ตตัวใต้ข่ายมาส่วนตาจ้ารอน่าสงโดนจีรุยวิ่งพีตัวเกจ่ายฮะ ที่บีบีกงจ้าบีพลุเมียพี่ตัวจ้าวเลยสักกะเมย์บาริจามีออนี่อะไรฉันนู้นยันละเมาแต่ยังอยากไก่งาลงนู้นละเดะจ้าจ้าฉันนู้นเล่นนู้นตัวแกอะไรฉันนู้นยังพีมาลู่ตงยากะโอโต้ไทยนี่จ้าเอ๋งะงะบาพี่ตัวอะไรสักกะเมย์เอ็มแม่เนี่ยเวทเนี่ยเฮาละอีกว่างะเอ็มแม่เนี่ยเวทเนี่ยเอ็มแม่เทมาฉันนู้นกะเอ็มแม่จ้าหนูพี่ยังมีเปลี่ยนอะไรเดะอีกว่า
เมื่อเอ็มก้าเช่าจ้าเสียไว้กว่าทำไมเอ็มไม่สุดเลยก็ไม่เชื่อแม่มาบอกกว่าเอ๋งานเลี้ยงส่งเอ็มไปตัวกันเลยที่กันนี้เลยแต่ยังไม่มาหนูเจ้าเอาเด็กกูสักกันจะนอนเล่นสบายหรือเอ็งเรียกตรงเงินไว้แต่ยังไม่เอามาหนูเราจะเล่าเลยเอ็มไม่ได้กล่าวในมหาบ่าวเปล่าที่จะเข้าไปรู้เพื่อแต่ละมือเดียวปู่พี่รออาเดี๋ยวสักก้อนนะฮะฮอร์รี่มีวงสิฮะปู่พี่รอมีเจ้าเนี่ย เทนอนุเล่ทักพี่ชายพี่รอแต่ยังกินอุเล่ไม่ใช่หรอเปล่าเนี่ยอาเชียดูยาเลยแต่เจ็บยาวในใจเฮ้ฮัลโหลจะนอนเล่นอาเต้นตัวกันเลยอาลงยืนแต่ตัวกันช้ากันตอนร้องอีเช้าด้วยนี่เลยไม่จำมีมารอตัวจะพายตัวเดินวิจารณ์อะไรมูลินอมีเลี้ยงจีบอลอะไรกันอามาเกวี้ยวไปแต่ตัวลงลิ้นเส้นอะไรเลยจะนอนเล่มีบ่งเนี่ยมันเล่นมาแก้มาชินี่เลยอาเช้าเลี้ยว อันนั้นไม่เทนตุยลายอะไรถ้าเจ้านี่ยามาท้าทวีสีบาร์เองทำไมกูเอซ่าลินยาเป็นเพียบาร์เองที่ยาลีเรียบาลูที่นี่เอาเจ้าหนี้อะไรเส้นซาลูไม่ยามาวทำไมกูเอซ่าลีเรียงาคุปเพียบาร์เองยากาเอ็มเทม่าแต่ระหว่างที่เรียกที่มันเอชาริอาที่เอชาริมีอะไรฉันเอาที่ยาตะลังสวยแต่เงินทำไมกูเอซ่าลีเรียมาเก้าสัวเรียนในเน้นไหนเนี่ยสักก้า ไม่ละเทมาบาลีกว่าทำไมกูเลี้ยงกว่าปลุกเจ้าที่นี่เอาเช้าในตะเลมาติวมาเสียมากว่าที่ยังอยากกับจุฬาลาพี่มาบอกแกงารุมยันนาตะบีอพยานเล่าชาจามะฮะโฮมาต้องไปเนี่ยเป็นสิเนี่ยช่างเปล่าลีกว่างารุจะเล่าชาเกล่ะบาพี่รู้มาด้วยตะเลมาติวที่ยาเซนฮะโฮบายกว่าที่น้ำมากับพี่รู้เรื่องนี่เลยเลี้ยงสโลมยันสีเมาหนีจาระ อาเต้นเสียไปทวีมังกาวันตาอาญาสาวเปลี่ยนไปอาเปลี่ยนแล้วสาวตัววิพีลวันตาในใจมาจามีต้องไปเนี่ยเป็นเชียวแต่แม่ตาเปลี่ยนวิทวารในใจแล้วมาจะโน้เส้นตามีอะไรมองสู่อารมณ์โลภโตเรื่องวิญญาณโตไว้ต้องไปจีนยากุและไม่มาเจงเกลุและชาวเขตเจมละถ้าเจ้าแทนแก้ไขยากาโตเรื่องมาตัญญาเอเคียเจน่าทวีมังนัวดีท้องเนื้อเส้นเหล่าพาลุมาเปลี่ยนแก่เลย ปลุกมันเพื่อเสียฉันเอาเอ็มมาเทมาจีโซนี่เลยไม่สั่งยาวหรอกแต่ไม่ในนวาวทีนี้ทีเลยชาวแลนด์นี่เซเป็นเพียบไปปกุมยาตัวก้าเอริตระวาริโอเต็งเวนตะเบกเวนเนี่ยเพียแค่ขามังรูเคจิมเพ่เอ็มมาสู้มาหนูท่าสี่เกล้าลูเทมิเกียบารอรีไปแต่ยาเช่แล้วยาดีมาเลยจะมาเรียกฉันยานี่ปลาล็อกกันสั่งแล้วก็มีอาสาวเท่าลิ้นเต็มเส้นปีดออกมาเพียบไปอากูเลยมีเช่นเบบี้อังพีน่าเสนอตัวจีดูมีอาจิตมาเรียเช่